အားလုံးပဲမင်္ဂလာပါခင်ဗျစစ်သတင်း channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ယခုပြောပြပေးမယ့်အကြောင်းအရာလေးကတော့မြန်မာနိုင်ငံမှာလက်ရှိသုံးပြုနေတဲ့လေကြောင်းရံကာကွယ်စနစ်တစ်ခုဖြစ်တဲ့ KS1 မြေပြင်မှဝေဟင်ပစ်ဒုံးကျည်မျိုးစားကြောင်းလေးပဲဖြစ်ပါတယ်ဗျအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျနားမစင်ခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါအောင်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ခင်ဗျ KS1 မြေပြင်မှဝေဟင်ပစ်ဒုံးကျည်မျိုးစားထုတ်လုပ်တဲ့နိုင်ငံကတော့တရုတ်ဖြစ်ပါတယ်ဗျ2008ခုနှစ်မှာစတင်ထုတ်လုပ်ခဲ့ပြီးလက်ရှိအချိန်ထိထုတ်လုပ်လည်ပတ်နေဆဲဖြစ်ပါတယ်ဗျအလေးချိန်နေဖြင့်900ကီလိုဂရမ်ပေါင်2000ရှိပါတယ်ဗျအရှိအားဖြင့် 5.6 မီတာ 222.2 လက်မရှိပါတယ်ဗျလုံးပတ်အနည်းငယ်ကတော့400မီလီမီတာ16လက်မရှိပါတယ်ဗျတောင်ပံအနည်းငယ်ကတော့1.2 မီတာရှိပါတယ်48လက်မရှိပါတယ်ဗျထိပ်ဖူး100ကီလိုဂရမ်ပေါင်220ရှိပါတယ်ဗျအင်ဂျင်အနေနဲ့ကတော့ rocket motor ဖြစ်ပါတယ်ဗျ propeller အနေနဲ့ကတော့အဆိုင်ခဲလောင်စာဖြစ်ပါတယ်ဗျတစ်ခတ်နိုင်တဲ့အကွာအဝေးတွေကတော့5ကီလိုမီတာ 3.1 မိုင်မှ50ကီလိုမီတာ32မိုင်ထိဖြစ်ပါတယ်ဗျပြန်တမ်းမှုအမြင့်ပေကတော့500မီတာ1600ပေမှ25ကီလိုမီတာ16မိုင်ထိတက်ခတ်နိုင်ပါတယ်ဗျအမြန်နှုန်းအနေနဲ့ကတော့တစ်စက္ကန့်ကို1.2ကီလိုမီတာရှိပါတယ်ဗျလမ်းညွန်စနစ်ကတော့ semi-active radar homing သို့မဟုတ် radio command စနစ်နဲ့လမ်းညွန်ပစ်ခတ်ပါတယ်ဗျဖွံ့ဖြိုးတိုးတက်လာမှုအနေဖြင့် KS1 ဟုလူသိများသော H2 ရှေ့ပြေးပုံစံများသည့်ပြုတ်ပြည်သူတပ်မတော်တွင်တာဝန်ထမ်းဆောင်ခြင်းမပြုမီ1980အစောပိုင်းကတည်းကတီထွင်ခဲ့တာပါဗျ။တီထွင်သူကတော့နိုင်ငံပိုင်းဂျောင်းနန်စပေးအင်ဒပ်စထရီဖြစ်ပြီး base 061ဟုလူသိများပါတယ်ဗျ။ဒုံးကျည်ရှေ့ပြေးပုံစံကိုပထမဆုံးအောင်မြင်စွာစမ်းသပ်ပစ်ခတ်မှုကို1989ခုနှစ်တွင်ပြုလုပ်ခဲ့ပါတယ်ဗျ။1994ခုနှစ်မှာအပြီးသတ်ခဲ့ပြီးအပြီးမသတ်မီ1992ခုနှစ် Paris Air Show မှာဒုံးကျည်ကိုပြသခဲ့သေးပါတယ်ခင်ဗျ။1998ခုနှစ်မှာတော့တရုတ်နိုင်ငံ Juan Air Show မှာထပ်မံပြသခဲ့ပါတယ်။သို့သောအမှားစားနဲ့နိုင်ငံခြားယင်းနှိမ့်မြုံနယ်မှုတွေမရှိတာကြောင့်ပြည်သူလူမျိုးရေးတက်မတော်အနေနဲ့အမြောက်များမထုတ်ဖြစ်သေးပါဘူးဗျ။ပုံမကောင်းမွန်တဲ့မူကွဲ PS1A ဒုတက်မှုကို1990ခုနှစ်နှောင်းပိုင်းမှာအဆုံးသတ်လိုက်ပါတယ်ဗျ။ PS1 ဟာပုံမကောင်းမွန်သောမျိုးကွဲအဖြစ် China Precision Machinery Import and Export Corporation မှာ2001ခုနှစ်မှာဈေးကွက်ရှာဖွေခဲ့ပါတယ်ခင်ဗျ။ထိုစနစ်သက်မှာတော့ကိုယ်တဲ့အစ်စ်နဲ့ပတ်စုံသုံးရေဒါအသစ်တို့ပါဝင်ပါတယ်ဗျ2005ခုနှစ်မှာမလေးရှားနိုင်ငံမှာ PS1A ဝယ်ယူရန်နားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးခဲ့ပါတယ်2009ခုနှစ်မှာတော့ H2R တရုတ်နိုင်ငံ၏260ပြည့်နှစ်ပတ်လည်အခမ်းအနားတွင်လည်းပါဝင်ပြသခဲ့သေးပါတယ်နောက်ဆုံးတော့ PS1A ပုံမှန်ကောင်းမွန်သောမျိုးကွဲဖြစ်မြန်မာနိုင်ငံတာမင်နစ်တန်ထိုင်းနိုင်ငံနဲ့ကမ္ဘောဒီးယားတို့တင်ပို့နိုင်ခဲ့ပါတယ်ဗျ2016ခုနှစ်မှာတော့ H22 H22စနစ်များ၏နောက်ထပ်ဖွံ့ဖြိုးတိုးတက်မှုကို China Air Show 2016မှာပြသခဲ့ပါတယ်ဗျ။ဒီဇိုင်းအနေနဲ့ကတော့ H22 သို့မဟုတ် KS1 သည် Pass Array Radar တပ်ဆင်ထားသောပထမဆုံးပြုတ်လေကြောင်းရံကောက်ခွဲစနစ်ဖြစ်ပါတယ်။ Radar စနစ်သည်ဒုံးခွင်းနှုံးစနစ်၏ငူခွဲအသစ်တစ်ခုစီနှင့်အတူပုံမှန်အဆက်မပြတ်အဆင့်မြင့်ဆောင်ရွက်ခဲ့ပါတယ်ဗျ။ H22 အဖွဲ့စနစ်တစ်ခုတွင် Passive Pass Array Radar Panel တစ်ခုပါဝင်ပြီးလောင်ချာလေးခုလောင်ချာတစ်ခုလည်းဒုံးကျည်နှစ်ဆင်းနဲ့ပြန်လည်ဖြည့်တင်းရင်ရင်ပေါ်များတွင်နောက်ထပ်ဒုံးကျည်16ဆင်းကုတ်ကဲမှုနှင့်ထိန်းချုပ်မှုအဖွဲ့မိဆက်ယူနစ်များပါဝင်ပါတယ်ဗျပထမဆုံး PS1 မျိုးကွဲသည်ရုရှား309 CE1 မှဆင်းသက်လာသော SJ212 ရေဒါကိုပြင်မှတ်ဖမ်းယူနိုင်ရန်အသုံးပြုခဲ့ပါတယ်ဗျအကွာအဝေး28ကီလိုမီတာအထိပြင်မှတ်50ခုကိုခြေရခံနိုင်ပါတယ်ဗျ PS1A တွင်ရေဒါအနေဖြင့်ရွေးချယ်စရာနှစ်ခုရှိပြီး HD233 ရေဒါဖြင့်အကွာအဝေး50ကီလိုမီတာနဲ့ H200 ရေဒါဖြင့်အကွာအဝေး80ကီလိုမီတာအထိထောက်လှမ်းနိုင်ပါလေဗျ။ထိုင်းတွင်အသုံးပြုနေသော PS1C တွင် H200 ပတ်စုံသုံးရေဒါဖြင့် PS1A ရေးလောင်ချာစာကနစ္စတာလောင်ချာဖြင့်အစားထိုးအသုံးပြုထားပါလေဗျ။ PS1 သည် American Patriot ဒုံးကျည်စနစ်၏ရှေ့ပြေးဖြစ်သည့် MIM-22 Hawk နှင့်အချမ်းမြင့်တူညီပါလေဗျ။မူလ KS1 တက်
H2 တွဲ KS1A သည်ပုံမူယုံကြည်စိတ်ချရပြီးဆွမ်းဆောင်ရည်မြမာတို့ကြောင့်တိုက်လေများ UAV များနဲ့ရဟတ်ယာဉ်များကိုပစ်ချနိုင်စွမ်းရှိအောင်ဒီဇိုင်းထုတ်ထားသောပလက်ဖောင်းတစ်ခုဖြစ်ပါလေဗျ။ဒုံးပြန်ကာကွယ်ရေးပလက်ဖောင်းအဖြစ်ဆောင်ရွက်ကာညံနှုံးမြင့်ပဲထိန်ဒုံးကြီးများနဲ့ Cruise ဒုံးကြီးများအားလည်းပစ်ချနိုင်ပါလေဗျ။ KS1 မြို့ခွဲများအနေနဲ့ကတော့ KS1 ကနဦး version ဖြစ်ပြီးအကွာအဝေး40ကီလိုမီတာအထက်တွင် SJ202ပြမဖမ်းယူနိုင်သောရေဒါအသုံးပြု၍ဒုံးကြီးရှာဖွေရာအတွင်း Parabolic Antenna ဖြင့်ပြမတစ်ခုကိုဒုံးကြီးနှစ်ဆင်းသည့်လမ်းညွှန်ပစ်ခတ်နိုင်ပါလေဗျ။ KS1A မြန်မာနိုင်ငံတွင်အသုံးပြုနေသော KS1A HD233 ရေဒါအသစ်ဖြင့်ပြမဖမ်းယူနိုင်သောအမြင့်ပြီး24ကီလိုမီတာနှင့်အကွာအဝေး50ကီလိုမီတာအထိရှိပြီးH200 ရေဒါကတော့ပြမှတ်ဖမ်းယူနိုင်သောအမြင့်ပင်28ကီလိုမီတာနှင့်အကွာအဝေး80ကီလိုမီတာအထိထောက်လန်းပစ်ခတ်နိုင်ပါလေဗျ။ထိုင်းနိုင်ငံမှပိုင်ဆိုင်သော KS1C Funistar Launch ပါဝင်သောအမျိုးအစားဖြစ်ပြီး China Aerospace Science and Industry Corporation CASIC မှတီထွင်ထုတ်လုပ်ထားတာဖြစ်ပါလေဗျ။ H2 သည် H200 ရေဒါပါဝင်သော KS1A ကိုအခြေခံထားပြီးရုပ်ပြည်သူလွတ်မြောက်ရေးတပ်မတော်မှဒီဇိုင်းရေးဆွဲထုတ်လုပ်ထားတဲ့မျိုးစားဖြစ်ပါလေဗျ။ KS1M မြန်မာနိုင်ငံမှတရုတ် H2 မျိုးစားတွေကို TOT license စနစ်ဖြင့်ပြည်တွင်း၌ထုတ်လုပ်လျက်ရှိပြီး2019ခုနှစ်တပ်မတော်နှင့်စေပြအခမ်းအနားတွင်ဒုံးစနစ်အဖွဲ့တစ်ဖွဲ့ထုတ်ဖော်ပြသခဲ့ပါတယ်ခင်ဗျ။မြေပြင်မှဝေဟင်ပစ်ဒုံးကြီးနှစ်ဆင်းစီကိုပြည်တွင်းထုတ် Mat Truck အဆင့်အသုံးပြုထားပါလေဗျ။ဒုံးကြီးမြေမှာ GYD-1B ဖြစ်ပြီးတရုတ် version ထက်အနေငယ်ပူကြည့်ပါလေဗျ။သို့တော့ဒုံးကြီးဝေဆုံရောက်ရှိနိုင်မှုအကွာအဝေးကိုတော့မသိရှိရသေးပါဘူးခင်ဗျ။ KS1A မြင်ဆုံရောက်ရှိနိုင်သောအကွာအဝေးမှာထိုင်းနိုင်ငံမှအသုံးပြုနေသော KS1CE ဒုံးပြန်အကွာအဝေးနဲ့ညီမျှတယ်လို့သိရပါလေဗျ။ H22 Expo FK3 ဟုအမည်ရှိသော H2E ဒုတိယမျိုးဆက်မူကွဲဖြစ်ပြီးအကွာအဝေး190ကီလိုမီတာနှင့်အမြင့်ပေ50မီတာမှ20ကီလိုမီတာအထိပြတ်ခတ်နိုင်ပါလေဗျ။ H2 တွဲထက်သာ၍တိုက်ချင်းပြတ်ဒုံးကြီးများဖြတ်ချနိုင်သော H9 ထက်အစားထိုးထုတ်လို့ရန်အဆင်ပြေတဲ့မျိုးစားဖြစ်ပါလေဗျ။ PS1R အသုံးပြုနေသောနိုင်ငံများကတော့တရုတ်ပြည်သူသမ္မတနိုင်ငံ၊တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်လေတွင်2020ခုနှစ်အထိ150ယူနစ်ရှိပါလေဗျ။မြန်မာတပ်မတော်မှာတော့ PS1A ပြည်တွင်းထုတ် PS1 version ယူနစ်9ခုပိုင်ဆိုင်ထားပါတယ်ခင်ဗျာ။ထိုင်းတော်ဝင်လေတက်မှာတော့ KS1CD 2016ခုနှစ်တွင်စတင်ပိုင်ဆိုင်ထားပါတယ်ခင်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျ။